ကျွန်တော်တို့နဲ့အတူဒီမှာလူငယ်ကောင်းဆောင်များကျွန်တော်မြန်မာမွတ်စလင်အမှုစာအဖွဲ့များလူငယ်လူမှုဖွဲ့ဆောင်များတပြင်းပကတိတမမျိုးဆက်သစ်လူငယ်များအစီအရုံပြရပါတယ်သူတို့အနေနဲ့လဲသုံးလာများတွေပါလိုက်ပါတယ်ကျွန်တော်အားလုံးမဖွဲ့ချင်ပေမဲ့တကယ်သူတို့တွေလဲကျွန်တော်အစီအစဉ်မှာပါဝင်ရတဲ့ကြောင့်လဲကျွန်တော်တို့ညာအကြီးကျေးဇူးတင်ပါတယ်ကျွန်တော်အနေနဲ့ဆက်လက်ပြီးတကလာချိန်လဲနေငယ်ရှိပ
ဘောဘောချန်နဲ့လူငယ်များမိုးမျိုးဆက်တင်ညာရာဆိုလို့ရှိရင်ဆလတ်တီးစကလာလူမျိုးအတွက်လူငယ်များအတွက်ပညာရေးမှာအမြင့်ဆုံးတဲ့အကောင်းဆုံးတဲ့ပြန်လဲတိုင်းပြည်ကိုတူထောင်နေဖို့အတွက်ကျွန်တော်အနေနဲ့ဒီကပြောချင်ပါတယ်။နောက်တော့ဆုံးတစ်ခုသတင်းကောင်းကျွန်တော်ပါချင်တာမချမ်းမီစက်တင်ဘာလ 你妈的，现在嘛，那个猪肉给牛肉面，阿里的，应该阿的猪肉也，等于咱们这里的猪肉，木不嘞，是来比这个了，要不这猪肉，你那猪肉，太可怕了。反正来说，今天的请假，就是说把我们去爷爷家家吃，人嘛，猪肉也，恁爷娘是恁娘是，恁猪肉也来他妈需要嘛的，不知道嘛，阿吃，来他妈，咱他妈是嘛，没要吃呀吧？那不知道，那么你嘛。 边边的，阿边嘛就穿，一家呀没，那么早嘛，今朝都来，今朝都来呢，今朝都开运，是呀没，今朝都南安一干什么哈，今朝都盘地呀没，你嘛现在农民里面阿路今朝南安一带盘地不一样的，阿这个今朝半夜一个今朝亚马达里，那咱们南安这今朝干什么盘地呢嘛，是吧？去吧嘞，阿路都去到你个嘛什么阿要西单路。 今天，今朝我那不一样，朝鲜的战友，马主任呢？阿三，你刚上面对，阿在北站呢？阿龙，集中嘛，阿个从要死战斗也我那不要听嘛，就，今天的参加人，今朝我阿八个北个的阿八，今朝要死战斗对，王庙不一样，表现是阿多，但是那个听不一样，对，今朝你呢？他说，太重要了，记住你一点嘛嘞。 Mona, Fratima.